မင်္ဂလာပါရှင်2023ခုနှစ်နိုဝင်ဘာလ4ရက်တနင်္လာနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျမကခက်မှာပါ။ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိတင်ဆက်သွားမှာပါ။ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်။တနင်္ဂနွေလုံးအဖြစ်ခက်ရက်စည်းနဲ့ပတ်သက်ပြီးအစိုးရငြိမ်းချမ်းရေးဖော်ဆောင်မှုအဖွဲ့နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေကချင်ပြည်နယ်မြစ်ကြီးနားမြို့မှာဒီနေ့စပြီးဆွေးနွေးနေကြပါပြီ။ဖက်ဒရယ်ပြည်ထောင်စုတည်ထောင်မယ်ဆိုရင်ဖက်ဒရယ်ပြည်ထောင်စုတက်မတော်တည်ဆောက်ဖို့လိုအပ်တယ်လို့ဒီကနေ့ဆွေးနွေးပွဲပထမနေ့မှာတိုင်းရင်းသားတွေဘက်ကတင်ပြခဲ့ပါတယ်။အခုနိုဝင်ဘာလအတွင်းတနင်္ဂနွေလုံးတိုင်းရင်းသားနဲ့အပြစ်ခတ်ရက်စဲရေးလက်မှတ်ရေးထိုးပွဲမဖြစ်နိုင်သေးဘူးလို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့18ဖွဲ့ကိုကိုယ်စားပြုတဲ့ညှိနှိုင်းရေးအဖွဲ့ခေါင်းဆောင်နိုင်ဟန်သာကပြောပါတယ်။ကာကွယ်ရေးဝန်ကြီးဌာနစစ်စင်ရေးအထူးအဖွဲ့မှဒုတိယဗိုလ်ချုပ်ကြီးမြင့်စိုးကလည်းအဖြစ်ခက်ရက်စဲရေးလက်မှတ်ထိုးပွဲဘယ်တော့ပြုလုပ်နိုင်မယ်ဆိုတာအတိအကျမပြောနိုင်သေးတဲ့အကြောင်းနဲ့ဖက်ဒရယ်ပြည်ထောင်စုတက်မတော်တည်ထောင်ရေးဆိုတာကိုတောင်းဆိုလို့မရတဲ့အကြောင်းသတင်းထောက်တွေကိုပြောပါရစေ။မနက်ဖြန်ဆွေးနွေးပွဲမှာတော့အစိုးရဘက်ကတင်ပြမယ့်အချက်တွေကိုဆက်လက်ဆွေးနွေးကြမယ်လို့သိရပါရရှင်။မြစ်ကြီးနားမြို့မှာဒီနေ့ကျင်းပတဲ့အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေရဲ့ဆွေးနွေးပွဲနဲ့ပတ်သက်ပြီး RFA သတင်းထောက်ကိုကျော်မျိုးမင်းကတင်ပြထားပါရစေ။ဒီနေ့စတင်တဲ့အဲ့ဒီဆွေးနွေးပွဲကိုတမရရုံးဝန်ကြီးဦးအောင်မင်းဦးဆောင်တဲ့အစိုးရကိုယ်စားလှယ်တွေနဲ့ညညွတ်တော်တိုင်းနယ်လက်နက်ကိုင်အဖွဲ့များကောင်စီ UNFC အဖွဲ့အပါအဝင်တိုင်းနယ်လက်နက်ကိုင်အဖွဲ့စုပေါင်း18ဖွဲ့တက်ရောက်ဆွေးနွေးနေကြတာပါဒီအတွက်ဆုံးဆွေးနွေးမှုဟာလွန်ခဲ့တဲ့နှစ်ပေါင်း50ကျော်ကာလအတွင်းပထမဆုံးအကြိမ်ဖြစ်အစိုးရနဲ့တိုင်းနယ်လက်နက်ကိုင်အဖွဲ့တွေရဲ့တွေ့ဆုံဆွေးနွေးမှုလည်းဖြစ်ပါတယ်အစိုးရနဲ့တိုင်းနယ်လက်နက်ကိုင်အဖွဲ့တွေအားလုံးပါဝင်တဲ့တနင်္ဂနွေလုံးပြစ်ခတ်ရဆဲရုပ်အခုလိုဆွေးနွေးနိုင်တာဟာတမိုင်းဝင်တဲ့နေ့တနေ့ပါလို့ပြည်တော်စုညင်ချိုင်းရေးပုံစံလုပ်ငန်းကော်မတီဒုတိယဥက္ကဋ္ဌသမရယုံဝန်ကြီးဦးအောင်မင်းကပြောပါတယ်။နိုင်ငံလုံးသဘောဆောင်တဲ့အထက်ကျဆဲကြီးဟာနိုင်ငံရေးဆွေးနွေးပွဲတွေစတဲ့ပုံတွေကောက်ရှိနေဖြစ်ပါတယ်။ဒါကိုပြည်ကကျဆဲကြီးတက်တက်လို့ယူဆပါဦး။နိုင်ငံရေးဆွေးနွေးမှုတွေကတော့လုံးချီလာတဲ့ဖြစ်တယ်လို့ထင်ထားပါတယ်။ဒီဆွေးနွေးပွဲကတော့ဒီနေ့အခါမှာအစိုးရအပေါင်းတိုင်းရင်းသားတွေကလည်းပြောနေအကြီးကနိုင်ငံရေးပါတီတွေအခြားအကြီးကကြတဲ့နိုင်ငံရေးအားအစုတွေလည်းပါဝင်ရပါတယ်။ဒီဆွေးနွေးပွဲဟာအစိုးရနဲ့တိုင်းနာအဖွဲ့တွေကြားမှာတနင်္ဂနွေလုံးပြစ်ခတ်ရဆေးရေးကနေရှေ့ဆက်သွားမဲ့ငင်းချဲနိုင်ငံရေးဖြစ်စဉ်တွေအတွက်ဆွေးနွေးကြမဲ့ဆွေးနွေးပွဲလည်းဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးနှစ်ဖက်လုံးကချင်းကလုဆောင်မှုတွေအပေါ်မှာကွဲပြားချက်အချို့ရှိနေတာတွေကိုဆွေးနွေးကြမှာဖြစ်ပါတယ်။ကျွန်တော်ပြည်မျိုးပြည်မျိုးအစိုးရနေတဲ့ဒီကျေကျေဆောင်ရင်းပြည်တော်ကဒီလိုညညာရေးကိုဖြောက်တဲ့နေရာမှာတွေ့ဆုံတဲ့နေရာမှာကောက်ကျစ်စင်းတဲ့သဘောထားဒီအောင်တဲ့ပြောအနိုင်ယူမဲ့သဘောထားလုံးဝမရှိဘူးဆိုတာကိုကျွန်တော်ထပ်ပြောပါမယ်ဒီဒီချိန်လက်မှတ်ရေးထိုးနိုင်ခဲ့ရင်တနင်္ဂနွေလုံးအတိုင်းအတာဆောင်တဲ့ခိုင်မာတဲ့ငြိမ်းချမ်းရေးပါလို့ကောင်ဝေးဝန်ကြီးဌာနရဲ့စစ်စင်ရေးအထူးအဖွဲ့မှူးဒုတိယဗိုလ်ချုပ်ကြီးမြင့်စိုးက RFA ကိုအခုလိုပြောပါတယ်ကျွန်တော်တို့ကအခုတက်မတော်ကတနင်္ဂနွေလုံးအတိုင်းအတာနဲ့နော်အဲ့ဒါနိုင်ငံတော်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့စည်းများအကြဟုတ်လားဘလူးမူတွေနော်ဘလူးဟာဒီနဲ့လုပ်မယ်ဆိုတာကိုကျွန်တော်တို့လည်း framework ရေးထားတယ်ဟုတ်လားအလားတူပဲတိုင်းရင်းသားတွေဘက်ကလည်း framework ရေးထားတယ်ဆိုတော့အဲ့ဒီရေးထားတဲ့ပုံမှာနှစ်ဖက်ပေါ့ညှိပြီးတော့ဆောင်ရွက်ပုံမှာဖြစ်မှာအဲ့တော့အဲ့လိုဆောင်ရွက်မယ်ဆိုတဲ့အခါကျတော့ဟာဘယ်တော့လက်မှတ်ထိုးမလဲဆိုတဲ့ဟာတော့ဖြေရခက်တယ်ဒီဆွေးနွေးပွဲမှာပြီးခဲ့တဲ့ရက်ပိုင်းက KIO အခြေစိုက်တဲ့လိုင်စာမှာပြုလုပ်ခဲ့တဲ့တိုင်းရင်းသားခေါင်းဆောင်တွေရဲ့ဘုံတဘောတူညီချက်နဲ့အစိုးရရဲ့နိုင်ငံလုံးဆိုင်ရာအပြစ်ကရဲ့စည်းမှုပုံတွေနဲ့ပတ်သက်ပြီးဆွေးနွေးကြမှာဖြစ်ပါတယ်ဆွေးနွေးပွဲတက်ရောက်လာတဲ့အစိုးရနဲ့တိုင်းနာကိုယ်စားလှယ်တွေနှစ်ဖက်လုံးကတနင်္ဂနွေလုံးပြစ်ခတ်ရဲ့စည်းရေးကနေရှေ့ဆက်သွားမဲ့နိုင်ငံရေးပြစ်စင်တွေအတွက်အကောင့်မြင်သဘောထားတွေရှိပါတယ်ချင်းမြူတန်တအူ CNF ရဲ့အဓိပတိကောင်စီဝင်ဒေါက်တာစလိုင်းလံမုံစားခေါင်ကဒီဆွေးနွေးပွဲနဲ့ပတ်သက်ပြီး RFA ကိုအခုလိုတုံ့တက်ပြောဆိုပါတယ်ဖက်စလုံးကလက်ဦးမှုမယူဘဲနဲ့ပြန်လာလောက်တဲ့သဘောတွေကျွန်တော်တွေ့ပါတယ် MPC ဖက်မှာလည်းပဲဒါတွေပတ်ဖို့ဝင်နေတာတွေ့ရတယ်ကျွန်တော်တို့တိုင်းရင်းသားဖက်ကလည်းကြိုးစားနေတယ်အဲ့ဒီတွေ့ဆုံတာညီမျှမှုရှိပါတယ်ပြီးတော့ပြန်လာဆွေးနွေးမှုသဘောရှိတဲ့အတွက်ကျွန်တော်အများကြီးအကောင့်မြင်ပါတယ်မြစ်နားမြို့မှာပြုလုပ်နေတဲ့အစိုးရနဲ့တိုင်းနာလက်နက်ကိုင်အဖွဲ့တွေရဲ့တွေ့ဆုံဆွေးနွေးမှုမှာတပုတ်တူညီချက်တွေရခဲ့မယ်ဆိုရင်အစိုးရကအဆိုပြုထားတဲ့တနင်္ဂနွေလုံးပြစ်ခတ်ရဲ့ဆေးရည်ကိုနှစ်ပေါင်း60ကျော်အတွင်းပထမဆုံးအကြိမ်လက်မှတ်ရေးထိုးနိုင်မှာဖြစ်ပါတယ်ခင်ဗျာ RFA သတင်းထောက်ကိုကျော်မျိုးမင်းတင်ပြသွားတာပါရှင်ရခိုင်ပြည်နယ်ပေါတော်မြို့နယ်ဆင်အိုင်ကျေးရွာမှာနိုဝင်ဘာလ2ရက်ပြီးခဲ့တဲ့စနေနေ့ကဂုံးကောက်သူအမျိုးသမီးတချို့ကိုမွတ်စလင်မျိုးသား3ဦးကဓာတ်နဲ့ခုတ်ခဲ့တဲ့အတွက်
မျိုးသမီးတဦးတေဆုံးပြီးတဦးတန်ရာအပြင်ထန်ရရှိခဲ့တယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့တာဝန်ရှိသူတွေက RFA ကိုအတည်ပြုပြောပါတယ်။တစ်ချိန်တည်းမှာပဲပေါတော်မြို့နယ်စင်တာမော်ကျေးရွာအနီးကမွတ်စလင်ဒုက္ခသည်စခန်းတစ်ခုမှာအလောင်းတလောင်းတွေ့ရှိခဲ့တဲ့အတွက်ရဲတပ်ဖွဲ့ကစစ်ဆေးနေစဉ်မှာလာရောက်ကြိရှိတဲ့လူများလာတဲ့အတွက်ရဲကတနက်နဲ့ပြစ်ခတ်လူစုခွဲရမှာမွတ်စလင်မျိုးသား3ဦးတန်ရာရရှိသွားပါတယ်။တန်ရာရသူတွေကတဦးဟာစစ်တွေဆေးရုံမှာတေဆုံးသွားခဲ့ပါတယ်။ဒီအဖြစ်အပျက်နှစ်ခုမှာစင်အိုင်ကျေးရွာကတန်ရာရရှိသူရခိုင်မျိုးသမီးကိုရွာကနေရဲ့အကူအညီနဲ့စစ်တွေဆေးရုံကိုပို့ဆောင်ခဲ့ရတယ်လို့ဆိုပါတယ်။ဒုက္ခသည်စခန်းအနီးကတနက်တန်ရာရသူမွတ်စလင်အမျိုးသား3ဦးကိုတော့နိုင်ငံတကာ NGO တွေကလုပ်ငန်းသုံးရှက်ပြေးအမြန်ရင်နဲ့စစ်တွေဆေးရုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။ဒီကိစ္စကိုမကျေနပ်တဲ့စစ်တွေမြို့ကန်300ကျော်ကနိုင်ငံတကာ NGO တွေရဲ့အကူအညီတွေဟာဗက်လိုက်မှုတွေရှိနေတယ်ဆိုပြီးစစ်တွေဆေးရုံကြီးဝင်းထဲမှာမနေ့ကဆန္ဒပြခဲ့ကြပါတယ်။မနေ့ကဖြစ်ပွားခဲ့တဲ့ကိစ္စရပ်တွေကိုအမြန်ဆုံးအေးအေးယူဆောင်ရွက်ပေးဖို့စစ်တွေမြို့စီကံထိန်းသိမ်းရေးနဲ့ကူညီဆောင်ရှောက်ရေးရဟန်းတော်များအဖွဲ့ကမြခိုင်ပြည်နယ်ဝန်ကြီးချုပ်ဦးလှမောင်တင်ကိုစာရေးသားတောင်းဆိုလိုက်တယ်လို့လည်းသိရပါတယ်ရှင်။မြခိုင်ပြည်နယ်ကနေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုအမျိုးသမီးနဲ့ကလေးငယ်အများစုပါဝင်တဲ့မွတ်စလင်ဒုက္ခသည်80နီးပါးတင်ဆောင်လာတဲ့ဆက်လေတစီဘင်္ဂလားပင်လယ်အော်မှာတနင်္ဂနွေနေ့ကတိမ်မှောက်နစ်မြုပ်သွားခဲ့ရမှာ၈ရက်ကိုသာကယ်ဆယ်နိုင်ခဲ့ပြီးလေပေါ်မှာပါသူအတော်များများပျောက်ဆုံးနေတယ်လို့သိရပါတယ်။သူတို့အားလုံးဟာဒေသတွင်ပြိပခတွေကြောင့်စစ်တွေမြို့အနီးတစ်ဝိုက်ကဒုက္ခသည်စခန်းတွေမှာရွှေ့ပြောင်းနေထိုင်သူတွေဖြစ်မယ်လို့ယူဆရကြောင်းရခိုင်ပြည်နယ်ကအမည်မဖော်လိုသူရဲအရာရှိတဦးကပြောပါတယ်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ရဲ့ခန့်မှန်းချက်အရပြီးခဲ့တဲ့နှစ်ဇွန်လကစလို့ပင်လယ်ပြင်ကိုလှေနဲ့ဖြတ်ကျော်ခဲ့ကြသူမွတ်စလင်ဒုက္ခသည်ပေါင်း 28,000 နီးပါးရှိပြီးအဲ့ဒီအထက်က400ကျော်ပင်လယ်ပြင်မှာတေဆုံးခဲ့ပွဲရှိတယ်လို့သိရပါတယ်ရှင်။ဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံဆက်မှာရှိတဲ့ရခိုင်ပြည်နယ်ဘူးတီတောင်နဲ့မောင်းတောဒေသတွေမှာလူငုံရေးနဲ့လူဝင်မှုကြီးကြပ်ရေးအုပ်ချုပ်ရေးတွေကိုပိုကောင်းအောင်အမြန်ဆုံးအကောင့်ထက်ပေါ်ဆောင်ရွက်ပေးဖို့ဒီကနေ့ပြည်သူ့လွှတ်တော်အစည်းအဝေးမှာယသိတော်မဲဆန္ဒနဲ့လွှတ်တော်ကိုယ်စားလှယ်ဒေါခင်စောဝေကတင်ပြလိုက်ပါတယ်။ဒီအဆိုနဲ့ပတ်သက်ပြီးပြည်တော်စုအစိုးရနယ်ဆက်ရေးရာဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်မောင်မောင်အောင်ကအခုလိုပြောပါတယ်။အဲကို့အမြင်ပြောရရင်တော့ပေါ့။ဒါအမျိုးသားရေးတာဝန်တရားပဲ။နိုင်ငံတော်အစိုးရတခုလည်းလုပ်လို့မရဘူး။နိုင်ငံတော်အစိုးရကခုနဝန်ထမ်းတွေကအဓိကပြည်သူတွေပေါ့။ပြည်သူတွေကလည်းဒါကိုပို့လို့ပို့လို့။ရခိုင်ပြည်နယ်မှာဒုက္ခသည်တွေနဲ့ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေကိုလုပ်ကိုင်ဆောင်ရွက်နေတဲ့အစိုးရမဟုတ်တဲ့နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့မျှမျှတတဖြစ်အောင်ကူညီကြဖို့အစိုးရအနေနဲ့စူးစမ်းနေတယ်လို့လည်းဗိုလ်ချုပ်မောင်အောင်ကပြောပါတယ်။ရတိတောင်မဲဆန္ဒနဲ့လွှတ်တော်ကိုယ်စားလှယ်ဒေါခင်စောဝေတင်တင်းနဲ့ဒီအဆိုကိုပြည်သူ့လွှတ်တော်ကအမှတ်တမ်းတင်ထားဖို့ဆုံးဖြတ်လိုက်ပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်ဟာဒီကနေ့လွှတ်တော်စည်းဝေးခိတရနာချိန်မှာသတင်းထောက်တွေနဲ့တွေ့ဆုံပြီး2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်တဲ့ကိစ္စတနိုင်ငံလုံးအဖြစ်ခက်ရစဲရေးအတွက်အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေပြင်ဆင်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးမင်းမြန်းချက်တွေကိုဖြေကြားခဲ့ပါတယ်။RFA သတင်းတော်ကိုကျော်ထွန်းနိုင်ကစူးစီးတင်ပြထားပါတယ်ရှင်။ဒီနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်စည်းဝေးခိတ္တရန္နာချိန်မှာလွှတ်တော်ဝင်အတွင်းကတရားဥပဒေစိုးမိုးရေးနဲ့တင်းကြပ်အင်ဂျင်ရေးကော်မတီဆောင်မှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်ဟာပြည်တွင်းပြည်ပမီဒီယာတွေနဲ့တွေ့ဆုံခဲ့ပါတယ်။အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့တနိုင်ငံလုံးတိုင်းတာရအပြစ်ခတ်ရစဲရေးကြိုးပမ်းနေတဲ့အပေါ်သတင်းတော်တွေကမေးမြန်းရမှာဒေါန်ဆန်းစုကြည်ကအခုလိုပြန်လည်ပြောဆိုခဲ့ပါတယ်။အန်တီရိုနိုင်ငံမှာဆိုလို့ရှိရင်တိုင်းသားတွေကလည်းများတယ်ပေါ့နော်အမြင်တွေကလည်းများတယ်အဲ့တော့အားလုံးကိုကြည့်ဖို့ဆိုတော့အချိန်ယူရမှာပဲဒါတွေကနင်းနေနေချင်းညာချင်းဖြစ်လာတဲ့ကိစ္စတွေမဟုတ်ဘူးဒါတခြားနိုင်ငံတွေကဒီငင်းညာရေးရရှိရေးအတွေ့အကြုံတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဘယ်တော့မှနေချင်းညာချင်းမရဘူးနှစ်ဖက်စလုံးကနေပြီးတော့နံပါတ်1ကတော့နှစ်ဖက်စလုံးကဆန္ဒရှိရတယ်ဟိုအောင်မြင်ရေးတရား၄ပါးဆန္ဒနဲ့ဆက်တယ်လို့ပေါ့ငင်းညာရေးရှိခြင်းနဲ့ဆန္ဒကတော့နှစ်ဖက်စလုံးမှာရှိပြီဆိုရင်တော့အချိန်ယူရင်တော့ယူရလိမ့်မယ်ဒါပေမဲ့ဖြစ်မြောက်မှာပဲအပြစ်ခံရစေးရေးဆိုတော့ပထမခြေလှမ်းပဲရှိသေးတယ်ထာဝရငင်းချမ်းရေးရဖို့ဆိုတော့အများကြီးဆက်ပြီးတော့လုပ်အောင်မယ်အပြစ်ခံရစေးရေးဆိုတော့အရင်တုန်းကလည်းရှိခဲ့ဘူးတယ်ပြက်လက်ပြက်ခဲ့ဘူးတယ်အဲ့ဒါကိုလည်းမေ့လို့မဖြစ်ဘူးပေါ့နော်ပြီးခဲ့တဲ့အော်တိုဘားလာကဥရောပ၅နိုင်ငံခီးစဉ်အတွင်းမြန်မာနိုင်ငံမှာပြုပြင်ပြောင်းလဲရေးအတွက်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့လက်တလော့အရေးကြီးကြောင်းပြောကြားခဲ့တာကိုသတင်းတောက်တွေကိုအခုလိုရှင်းပြခဲ့ပါတယ်။အရင်ရှင်းပြတာဟာဘာဖြစ်လို့ဒီဖွဲ့စည်းပုံအခြေခံဥပဒေတည်ရှိနေသည်၍မြန်မာနိုင်ငံဟာတကယ့်ဒီမိုကရေစီလမ်းကြောင်းကိုရှောင်နေပြီလို့မယူဆနိုင်ဘူးလေဆိုတာကိုရှင်းပြတာပါ။ဘာဖြစ်လို့ဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေရဆိုလို့ရှိရင်ပြည့်ဝတဲ့ဒီမိုကရေစီမဖြစ်အောင်လို့တားမြစ်ထားတဲ့အချက်တွေအများကြီးပါတယ်။
ဒီဖြစ်တွေကိုမပြင်သေးရမြန်မာနိုင်ငံဟာတကယ်ကိုပြုပြင်ပြောင်းလဲလမ်းစဉ်ကိုရှောင်နေတယ်လို့ပြောလို့မရဘူးဆိုတော့ဟိုအန်တီအနေနဲ့အချက်လက်နဲ့ထောက်ပြတော့အတို့တဘောပေါက်ပါတယ်ဆိုတော့ဒါအောင်မြင်မှု ရှိတယ်လို့ပဲပြောရမှာပေါ့နော်ပြည်တော်စုလွှတ်တော်ကဖွဲ့စည်းထားတဲ့2014ပုံအခြေခံဥပဒေလေးလသုံးသက်ရေးပူပေါင်းကော်မတီကနှစ်ထောင်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုလေးလသုံးသက်ပြီးလာမယ့်ဒီဇင်ဘာလနောက်ဆုံးထားပြီးလွှတ်တော်ကိုအစီရင်ခံစာတင်သွင်းသွားဖို့သတ်မှတ်ထားတာရှိပါတယ်ဒါပေမဲ့နောက်နှစ်2014ဇန်နဝါရီလမှသာအစီရင်ခံစာတင်သွင်းမယ်လို့ကြောင်းလိုက်လိုက်တာနဲ့ပတ်သက်ပြီးသ
ာဘယ်တော့လောက်ခိုင်ခိုင်မာမာအကြောင်းပြချက်ရှိလဲမရှိလဲဆိုတာလည်းအမေမသိသေးဘူးဒီနေ့မနေ့ကမှပဲကြားရတယ်ဒီရောက်လာတော့ဒီလိုဖြစ်မယ်ဆိုတော့ဂါဂဏနာမသိသေးခင်တော့မှတ်ချက်တော့မချချင်ဘူးလေမူအဖြစ်ပြောမယ်ဆိုလို့ရှိရင်ဒီလိုကော်မတီတွေကော်မရှင်တွေကအလုပ်တစ်ခုစပြီးလုပ်မယ်ဆိုလို့ရှိရင်ကိုတတ်မှတ်ထားတဲ့အချိန်အတွင်းမှာတော့ကိုပြီးအောင်လုပ်ဖို့ဆိုတာတော့အရေးကြီးတယ်လို့ထင်တယ်။ဒေါန်ဆန်းစုကြည်ဟာဥရောပ၅နိုင်ငံခီးစဉ်ကပြန်လာပြီးလွတ်တော်အစည်းအဝေးတွေကိုဒီကနေ့မှပထမဆုံးအကြိမ်ပြန်လည်တက်ရောက်တာဖြစ်ပါတယ်ခင်ဗျာ။ RFA သတင်းတောက်ကိုကျော်ထွန်းနိုင်တင်ပြသွားတာပါရှင်။ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်တန်လွင်မြစ်ပေါ်မှာတည်ဆောက်နေတဲ့အထက်ပေါင်းလုံးစေအတွက်ကျေးရွာပေါင်း23ရွာကိုပြီးခဲ့တဲ့ AB လကစတင်ပြောင်းရွှေ့ခဲ့ရမှာလျှက်စစ်မီးနဲ့စာတင်ကြောင်းတွေအကောင့်ထဲပေါ်ပေးဖို့ပြက်ကွက်နေတယ်လို့ဒေသခံတွေကပြောလိုက်ပါတယ်။ရန်ကုန်မြို့လှဲတန်းလမ်းစုံကဒိုင်းမွန်ကွန်ဒိုမှာဒီကနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောခဲ့တာပါ။အခုပြောင်းရွှေ့လိုက်တဲ့နေရာတွေမှာလျှက်စစ်မီးစာတင်ကြောင်းဖုံးတော်ကြီးကြောင်းလေယာအစားထိုးမြေခွက်တွေနဲ့တောက်သုံးရီအလွန်လောက်ရအောင်တာဝန်ယူပေးမယ်လို့ကတိပေးခဲ့ပြီးမဲ့အခုချိန်ထိဆောင်ရွက်ပေးတာမရှိဘူးလို့ဆိုပါတယ်။ဆက်တိဆောက်မှုကြောင့်အဲ့ဒီဒေသမှာနေထိုင်ကြတဲ့ဗမာပအုပ်နဲ့ကရင်တိုင်းရင်းသားတွေရဲ့ယဉ်ကျေးမှုအမွေအနှစ်နဲ့တဘာဝပတ်ဝန်းကျင်ပျက်စီးမှုတွေရှိနေတယ်လို့လည်းဒေသခံတွေကပြောပါတယ်။ပေါင်းလုံးဆယ်စီမံကိန်းတာဝန်ရှိသူတွေအနေနဲ့ပေးထားတဲ့ကတိအတိုင်းဆောင်ရွက်မပေးရင်ဆန္ဒပြမယ်လို့ဒေသခံတွေကဒီနေ့သတင်းစာရှင်းလင်းပွဲမှာပြောလိုက်ပါတယ်ရှင်။ကြားပြည်နယ်လွိုင်းကော်မြို့မှာခွင့်ပြုခွင့်မရဘဲနဲ့စာပေဟောပြောပွဲကျင်းပခဲ့တယ်ဆိုပြီးဟောပြောပွဲစီစဉ်သူတွေရဲ့ကိုယ်ရေးအချက်အလက်တွေကိုလွိုင်းကော်စစ်ဖက်ဆိုင်ရာလုံခြုံရေးအဖွဲ့အစရဖာကမင်းပြန်ခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့နဲ့29ရက်နေ့တွေက88မျိုးဆက်ကျောင်းသားအဖွဲ့ခေါင်းဆောင်တွေဖြစ်တဲ့ကိုမင်းကိုနိုင်ကိုချင်းမီဘလော့ဂါကိုနေဖုံးလက်နဲ့ဇာယီဆရာမအနုနုအင်းဝဆရာချစ်ဦးညိုတို့လွိုင်းကော်မြို့နောင်ရရက်ကွက်မှာစာပေဟောပြောပွဲပြုလုပ်ခဲ့ကြတာပါ။ပွဲဖြစ်မြောက်ရေးကော်မတီဥက္ကဋ္ဌကိုဖိုးခွားကိုဖိုးခွားကစာပေဟောပြောပွဲမှာအစိုးရကိုဝေဖန်တဲ့အပြောအဆိုတွေပါဝင်လာကြောင်းအခုလိုကိုရီးအချက်လက်တွေလိုက်လံကောက်ယူနေတယ်လို့ယူဆကြောင်းနဲ့ကိုရီးအချက်လက်တွေကိုပေးမှာမဟုတ်ကြောင်းပြောပါတယ်။နှစ်ရက်ကြာကျင်းပတဲ့အဲ့ဒီစာပေဟောပြောပွဲကိုကရင်ပြည်နယ်လူငယ်များတပ်မတ်က UKSY ၊ကရင်မျိုးဆက်လူငယ်များအဖွဲ့ KNGY ၊ကရားပြည်နယ်88မျိုးဆက်လူမှုအကျိုးပြုကွန်ရက်နှွေးထွေးသောလက်များစတဲ့အရက်ဖက်လူမှုအဖွဲ့တွေဦးဆောင်ကျင်းပခဲ့ကြတာဖြစ်ပါတယ်ရှင်။ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရန်နာဝင်ပြပါရှင်။ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မကြာခင်မိနစ်ပိုင်းတွေအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်မှာပါ။ကျမတို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီအထိညစဉ်ထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင်။RFA ရုံမြင့်တန်ကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေကြရတာပါအခုတခါတွေ့ဆုံမေးမြန်းခန်းတစ်ခုကိုထုတ်လွှင့်ပေးမှာပါမြန်မာနိုင်ငံသားတွေနိုင်ငံတကာမှာကျန်းမာရေးပညာရေးကိစ္စတွေနဲ့ခရီးသွားလာတဲ့အခါငွေသားတည်ဆောင်စရာမလိုတော့ဘဲနိုင်ငံတကာသုံး Master Card တစ်စိတ်ပါဘဏ်ကတ်အသုံးပြုတဲ့စနစ်ကို CB Bank လို့ခေါ်တဲ့သမဝမဘဏ်ကပထမဦးဆုံးစတင်လိုက်ပါတယ်ဒီနေ့ Master Card ဖွင့်ပွဲအခမ်းအနားမှာ CB Bank ရဲ့အမှုဆောင်ဒုတိယဥက္ကဋ္ဌဦးကျော်လင်းကို RFA ဝိုင်းတော်သားကိုဝင်းနိုင်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်မြန်မာနိုင်ငံသားတွေနိုင်ငံသားကိုခီးသွားတဲ့အခါမှာဒီ Master Card တစ်စိတ်ပါတဲ့ CB Bank ကပ်ပြားအနေနဲ့ဘလို့အထောက်ပံ့ပေးနိုင်မယ်လို့ဆရာမျှော်လင့်ထားပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ CB Bank Easy Travel Master Card ကိုအသုံးပြုပြီးတော့နိုင်ငံတကာကိုသွားတဲ့အချိန်မှာနိုင်ငံပေါင်း210ကျော်မှရှိတယ်ကျွန်တော်တို့ ATM machine တွေမှာကျွန်တော်တို့ငွေသားထုတ်ယူလို့ရပါတယ်ခင်ဗျာနောက်တစ်ခုကတော့နိုင်ငံတကာကိုသွားတဲ့အချိန်မှာနိုင်ငံပေါင်း210ကျော်မှရှိတယ်ကျွန်တော်တို့
ဆိုင်ကြီးတွေဟိုတယ်ကြီးတွေကျွန်တော်တို့စားသောက်ဆိုင်ကြီးတွေဟိုတယ်ကြီးတွေကျွန်တော်တို့စားသဖြင့်ဆေးရုံတွေနေရာမျိုးစုံမှာကျွန်တော်တို့သုံးဆွဲလို့ရပါတယ်ခင်ဗျအဲ့ဒီအပြင်ကိုကျွန်တော်တို့ဒီအင်တာနက်ပေးမန့်ကိုလည်းကျွန်တော်တို့သုံးဆွဲလို့ရတယ်ဆိုတဲ့အကြောင်းတင်ပြလိုပါတယ်ကျွန်တော်တို့မြန်မာနိုင်ငံသားတွေကထိုင်းနိုင်ငံနဲ့မလေးရှားနိုင်ငံမှာအလုပ်သမားတွေအများကြီးရှိပါတယ်
ဟိုဘင်ကောက်ကမင်းနေကျွန်တော်တို့ထိုင်းရဘဲနေမှာကျွန်တော်တို့အကောင့်ဖွင့်ပြီးသားလေးတွေလည်းကျွန်တော်တို့ရှိပါလိမ့်မယ်ခင်ဗျာသူတို့အတွက်ကတော့ကျွန်တော်တို့ဒီမာစတာကတ်ကဟိုနည်းနည်းလေးတမျိုးဖြစ်ပါတယ်ခင်ဗျာဟိုသူတို့အတွက် service ကတော့သူတို့ရဲ့မိဘတွေကိုကျွန်တော်တို့ငွေပြန်ပို့ခြင်းတာရှိပါတယ်အဲ့အတွက်ကြောင့်လည်းကျွန်တော်တို့ဘင်ကောက်မလေးရှားစင်ကာပူစသဖြင့်ကျွန်တော်တို့နိုင်ငံတွေကနေပြီးတော့မြန်မာငွေကိုကျွန်တော်တို့ဒီကိုသူတို့မိဘတွေကိုငွေလွှဲလို့ရအောင်ကျွန်တော်တို့ဆောင်ရွက်ပေးထားပါတယ်အဲ့ဒါကတော့ကျွန်တော်တို့ဟို international remittance တွေဖြစ်ပါတယ်ခင်ဗျာနိုင်ငံတကာကနေမြန်မာပြည်ကိုလာလေကြတဲ့ခီးသွားတွေအတွက်ကော CB Bank MasterCard ကဘယ်လိုအထောက်ပံ့ပေးနိုင်မယ်လို့ထင်တယ်လဲခင်ဗျာတို့နိုင်ငံတကာကခီးသွားတွေအနေနဲ့ကတော့တို့မှာ Master တို့ Visa တို့အကုန်လုံးကျွန်တော်တို့ရှိပြီးသားပဲဖြစ်ပါတယ်အဲ့တော့တို့ရဲ့ကတ်တွေနဲ့ကျွန်တော်တို့နိုင်ငံကိုလာလေတဲ့အချိန်မှာကျွန်တော်တို့ CB Bank ရဲ့ ATM တွေအားလုံးမှာကျွန်တော်တို့ငွေသားထုတ်ယူလို့ရပါတယ်ဒါကိုကျွန်တော်တို့2012ကျွန်တော်တို့နိုဗ ెంబ ာလမှာကျွန်တော်တို့စတင်ဆောင်ရွက်ခဲ့ပြီးဖြစ်ပါတယ်ခင်ဗျာအဲ့လိုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ခီးသွွားလုပ်ငန်းကဏ္ဍတွေပုံမူပြီးတော့အထောက်အပံ့ပြုနေတာပဲဖြစ်ပါတယ်အဲ့တော့နိုင်ငံသားတွေဒီလာတဲ့အချိန်မှာငွေကုန်သွားတဲ့အချိန်မှာတို့ကခီးစဉ်ကိုကျွန်တော်တို့ရပ်ပြီးတော့ကျွန်တော်တို့ပြန်မဲ့အနေထားဖြစ်ပါတယ်ဒါပေမဲ့ MasterCard logo လေးပါတဲ့ Visa card logo လေးပါတဲ့ကျွန်တော်တို့ရဲ့ ATM ကိုတွေ့လိုက်တဲ့အချိန်မှာတို့အတိုင်းမသိကျွန်တော်တို့ပျော်ရွှင်ပြီးတော့ငွေသားထုတ်ယူပြီးတော့နိုင်ငံမှာကျွန်တော်တို့တရက်စအနေစကျွန်တော်တို့ပို့နေသွားတဲ့အနေထားပဲဖြစ်ပါတယ်ခင်ဗျာဟို MasterCard logo ဆိုရင်အရင်တော့နှစ်ပေါင်းတော်တော်များများကြာမှာစီးပွားရေးပိတ်ဆို့ထားတာကြောင့်ဒီတိုင်းကြီးမှာဒီလိုမျိုးနိုင်ငံတကာဘန်စနစ်နဲ့ချိတ်ဆက်ဖို့ကမဖြစ်နိုင်ခဲ့ဘူးပေါ့လေအခုတော့ဖြစ်လာပြီလို့ပြောလို့ရတယ်ပေါ့ခင်ဗျာဆိုတဲ့အခါကျတော့ဒီအခြေအနေကဘလောက်တိုင်းတာအထိတိုးတက်လာပြီလဲနောက်တစ်ခါနိုင်ငံသားယင်းနှမြုံနှံမှုတွေယုံကြည်မှုရှိလာအောင်အခုလိုမျိုးဒီ MasterCard တစိပ်ပါတဲ့ဟာကသက်သေတခုလို့ပြောလို့ရလားယူဆနိုင်လို့ရလားခင်ဗျာဟုတ်ကဲ့ပါခင်ဗျာတည်ကြပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီ MasterCard တင်မကတခြားတကဘာလုံးမှာရှိတဲ့ကုမ္ပဏီကြီးတွေ multinational ကုမ္ပဏီကြီးတွေကမြန်မာနိုင်ငံကိုစတင်ဖြည်းဖြည်းဝင်ရောက်နေပြီပဲဖြစ်ပါတယ်ကိုကာကိုလာတို့ကလည်းကျွန်တော်တို့ရောက်နေပါပြီအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီ MasterCard ကလည်း American ကုမ္ပဏီတစ်ခုဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်တခြားကျွန်တော်တို့နိုင်ငံကိုလာမဲ့ FDI တွေအတွက်လည်းအထောက်အကူဖြစ်စေမှာဖြစ်ပါတယ် FDI ဟာကျွန်တော်တို့မြန်မာနိုင်ငံတိုးတက်မှုအတွက်ကိုအင်မတန်မှအထောက်အကူဖြစ်မဲ့ကိစ္စတရပ်ပဲဖြစ်ပါတယ်ခင်ဗျာဆိုတော့ဒီရေရှည်ဒီမြန်မာနိုင်ငံရဲ့ဘဏ်လုပ်ငန်းစနစ်ပိုပြီးကောင်းလာမယ်လို့ဆရာအနေနဲ့ CB Bank အနေနဲ့ယူဆပါလားဟိုဆိုအဲ့ဒီလိုမျိုးဖြစ်ဖို့အတွက်ဆိုကျွန်တော်တို့ဒီတိုင်းပြည်မှာဘဏ်လုပ်ငန်းစနစ်ကနိုင်ငံတကာကပိုယုံကြည်မှုရှိလာအောင်ဘာတွေပြင်ပြောင်းလဲမှုလုပ်ဖို့လိုအပ်နေသေးတယ်လို့ဆရာယူဆပါလဲခင်ဗျဘဏ်စနစ်ကကျွန်တော်တို့လွန်ခဲ့တဲ့နှစ်နှစ်လောက်မှကျွန်တော်တို့တေချာဆရတဲ့အနေအထားဖြစ်ပါတယ်လွန်ခဲ့တဲ့နှစ်နှစ်လောက်ကနေစပြီးတော့ကျွန်တော်တို့ CB Bank ကတော့ ATM တွေကျွန်တော်တို့ introduce လုပ်ခဲ့တယ် POS တွေကျွန်တော်တို့လုပ်ခဲ့တယ် International Banking တွေကျွန်တော်တို့ဆောင်ရွက်ခဲ့ပါတယ်ခင်ဗျ Money Exchange တွေကျွန်တော်တို့လုပ်ခဲ့ပါတယ်အဲ့တော့ရှေ့ဆက်ပြီးလာမယ့်ကျွန်တော်တို့ project တွေလည်းကျွန်တော်တို့ CB Bank ကကျွန်တော်တို့ဆောင်ရွက်သွားမှာပဲဖြစ်ပါတယ်ကျွန်တော်တို့ CB Bank နဲ့မဟုတ်ပါဘူးမြန်မာနိုင်ငံမှာရှိတဲ့တခြားဘဏ်တွေဟာလည်းကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်ခင်ဗျအဲ့အတွက်ကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ဘဏ်လုပ်ငန်းကဏ္ဍကိုနိုင်ငံတကာနဲ့ရင်မောင်တတ်နိုင်ဖို့ကျွန်တော်တို့ဟာအစဉ်ပြီးတစ်ဆင့်ကျွန်တော်တို့သွားနေတယ်တခြားဘဏ်တွေလည်းသွားနေတယ်ဆိုတဲ့အကြောင်းကိုကျွန်တော်နေနဲ့တင်ပြလိုပါတယ်ရခိုင်ပြည်နယ်စစ်တွေမျိုးမှာရှိတဲ့မူလရန်ကျောင်းတွေမှာရခိုင်ဖက်စာတင်ယူညွှန်းနှန်းတွေကိုစပြီးတင်ကြားနေပြီလို့သိရပါတယ်။ RFA သတင်းတောက်ကိုမင်းသိန်းအောင်ကသတင်းပေးပို့ထားပါတယ်ရှင်။ရခိုင်တိုင်းရင်းသားတွေရဲ့ဘာသာစကားနဲ့ဝါဟာရတွေကိုမူလရန်ရွယ်ကျောင်းသားလေးတွေကြားထဲထဲဝင်ဝင်သိကြည့်စေဖို့အပြင်ရခိုင်ဘာသာစကားထွန်းကားလာဖို့ရည်ရွယ်ပြီးရခိုင်ဖက်စာတွေကိုကျောင်းပြပဘာသာရေးတစ်ခုအနေနဲ့စစ်တွေမြို့မှာရှိတဲ့မူလာရန်ကျောင်းတွေမှာမနေ့ကစတင်ပြီးတင်ကြားနေကြပြီဖြစ်ပါတယ်။ရခိုင်ဖက်စာတွေကိုစတင်တင်ကြားတာနဲ့ပတ်သက်ပြီးစစ်တွေမြို့မှာရှိတဲ့မူလာရန်ကျောင်းဆရာမကြီးတဦးက RFA ကိုအခုလိုပြောပါတယ်။မြို့နယ်ပညာရေးမုံရုံကစာအုပ်တွေနဲ့အလုံးဖြန့်ဝေပိသဖြစ်ပါတယ်ကျောင်းအလုံးကိုဒါကြောင့်ဤဒီရုံကလို့ကော်မတီရောနှုံးနယ်လေးဒီကိုဒီစာကိုတင်ကြားရမည်ဆိုပြီးမှာချထားလို့ပါပြည်နယ်ဆိုရအနေနဲ့ရခိုင်ပြည်နယ်တွင်းမှာရှိတဲ့မူလာတန်းအောက်ဆင့်ကလေးငယ်တွေအတွက်သူငယ်တန်းကနေတတိယတန်းအထိဖက်စာအုပ်တွေကိုရခိုင်ပြည်နယ်စခနဲ့မြို့နယ်ကပညာရှင်တွေနဲ့ပူးပေါင်းပြုစုခဲ့ကြတာလည်းဖြစ်ပါတယ်
Yakai Pasau Dima, Yakai Lumuri, Yuya Yinjimu, Delay Tunan Rui, Yakai the Maima Tinchare Boguria, Atubadi Rui, Kalini Rui, Zara Dabang Sayari, Dude Mimaya Saya Tinkanzarigo, Adiga Tedun Yisu Tarelole Tiavare. Yakai Dianda Rui, Goban Sabirigo, Kalinga Rui to Tinjayama, Tinjaya by Ma Kaka Machidalo, Kalinga Rui Nenele. Go by Wahara Sisidugo, Quick Way Biabia Tishi Nale Gwen Yare Dwen, Winda Minjau, Sudim Yoga, Yakan Pazat, Tinjani, Siama Du Pidu, Dor Lassem Buga, Arabigo Biovare, Ulu, Jamado, Kayuya, Sahu, Think we are the Jamado and the Nepo Vido, Wemia, Bani, but little less rock. Jamado Kalirang and the Vido, Kaya Paw, Ro Baro, Uma, bought the Pondi, Surab the Gadido, Eradugo, to look at the Quick Way Biabia. ကိုလိုရခိုင်ဖက်စာကိုတင်လိုက်ရတဲ့အတွက်ကလေးတွေအတွက်ရောဆရာမတို့အတွက်ရောပြီးကျေးဇူးပါတယ်။ဒီမူနာရီဆိုတဲ့ကြာစတင်တင်ကြနေတဲ့ရခိုင်ဖက်စာတင်ရုံညွှန်တဲ့တွေကိုအရှင်တော်အတွင်းရေးဆွဲပြုစုရတာဖြစ်တဲ့အတွက်ပြည်ပြည်စုံနဲ့တင်ရုံတွေမဖြစ်နိုင်ပေမဲ့ရှေ့ဆက်ပြုပြင်မှုတွေပြုလုပ်သွားမှာဖြစ်တယ်လို့လည်းရခိုင်ဖက်စာတင်ရုံညွှန်တဲ့ပြုစုရေးကော်မတီဖွဲ့ဝင်စ
မျိုးစုံတော့ကြုံတွေ့နိုင်မှာဟိုအာနေချက်တွေဟိုအမျိုးမျိုးအခက်အခဲအမျိုးမျိုးကြုံနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီအာနေချက်တွေကိုတစ်ဖြည်းဖြည်းဟိုပြန်ပြီးတော့ပြုပြင်ယူပြီးတော့နောက်တင်ကျိုးတွေကိုတိတက်ကောင်းပြုစုနိုင်မယ်ဆိုရင်ကျွန်တော်တို့ဒီခိုင်ဖက်စာတွေပို့ပြီးဟိုကောင်းမှလာမှာပါရခိုင်ဖက်စာတွေကိုမူလာတန်းကျောင်းတွေမှာစတင်တင်ကြနေတာနဲ့ပတ်သက်ပြီးရခိုင်ပြည်နယ်ပညာရေးညွှန်ကြားရေးမှူးရုံးတာဝန်ရှိသူတွေကို RFA ကဆက်သွယ်မေးမြန်းခဲ့ရမှာမူလာတန်းကျောင်းတွေကိုတရားဝင်စာရွက်စာတမ်းတွေနဲ့ညွှန်ကြားထားတာမရှိပေမဲ့ရခိုင်ဖက်စာဟုတ်တွေကိုဖြန့်ရှိစဉ်ကလေးကတင်ကြားလို့ရနိုင်ပြီဖြစ်ကြောင်းပြောဆိုထားတယ်လို့ဆိုပါတယ်။အစိုးရကနေတင်ကြား권ပြုထားတဲ့ရခိုင်ဖက်စာတွေဟာအခုလက်ရှိမှာမူလာတန်းအောက်ဆင့်ကလေးငယ်တွေတက်ကိုသာအဓိကထားရေးဆွဲပြုစုထားတာဖြစ်ပြီးမူလာတန်းအထက်ဆင့်ဖက်စာတွေကိုလည်းဆက်လက်ပြုစုသွားဖို့ရှိတယ်လို့ရခိုင်ဖက်စာတင်ယူညွှန်တဲ့ပြုစုရေးကော်မတီဝင်တွေကပြောဆိုကြပါတယ်ခင်ဗျာ RFA သတင်းတော်ကိုမင်းသိန်းအောင်သတင်းပေးပို့သွားတာပါပြူမျိုးဟောင်းသုံးမျိုးဖြစ်တဲ့ဘေဒနုသရေခိတရာနဲ့ဟန်လင်းမျိုးဟောင်းတွေကိုတမိုင်းဝင်ရှေးဟောင်းကပအမွေနှစ်စင်းမှာထည့်သွင်းသတ်မှတ်ဖို့လားလာတွေရှိနေပါတယ်အပြည့်အစုံကို RFA ဆောင်းပါရှင်ရှင်တီဝီကတင်ပြထားပါတယ်ရှင်ပြူမျိုးတော်ဟောင်းတွေဖြစ်တဲ့ပေတနိုးတေခစ်တရာနဲ့ဟန်လင်းတို့ကိုကပအမွေနှစ်စည်ရင်ဝင်နေဖြစ်သတ်မှတ်နိုင်ရေးအတွက်ကြိုးပမ်းနေကြပါတယ်ဒီအတွက်ကျွမ်းကျင်ပညာရှင်ဒေါက်တာဆူဇန်နဲ့အဖွဲ့ဟာအော်တိုဘာလကုန်ပိုင်းကပေတနိုးနဲ့တေခစ်တရာတို့ကိုလာရောက်စစ်ဆေးခဲ့ပြီးဖြစ်ပါတယ်ပြူလူမျိုးတွေဟာမြန်မာနိုင်ငံအတွင်းမှာကြောက်ခင်နောက်ပိုင်းကစပြီးပုဂံခစ်အထိစစ်စစ်မပြတ်နေထိုင်ခဲ့တယ်လို့ပညာရှင်အများအပြားကယူဆကြပါတယ်အခုအချိန်မှာပြူလူမျိုးရဲ့လို့ခေါ်တွင်နိုင်တဲ့လူမျိုးတွေမရှိတော့ပေမဲ့ပြူတွေဟာမြန်မာလူမျိုးတွေဖြစ်လာခဲ့ကြမယ်လို့ပညာရှင်တချို့ကခန့်မှန်းပါတယ်ပြူတွေဟာမြန်မာနိုင်ငံအတွင်းမှာပထမဆုံးမျိုးပြတွေထူထောင်ခဲ့ကြသူတွေဖြစ်ပါတယ်ပေတနိုးမျိုးဟာမြန်မာနိုင်ငံအတွင်းတူဖို့လေးလာထားတဲ့ပြူမျိုးပြတွေထဲမှာရှေ့အကျဆုံးလို့ယူဆရပါတယ် BC 200စုလောက်ကတည်ထောင်ခဲ့တယ်လို့ပညာရှင်တွေကခန့်မှန်းပေးထားတဲ့အတွက်လွန်ခဲ့တဲ့နှစ်ပေါင်း 4,000 ကျော်လောက်ကတည်ထောင်ခဲ့တဲ့မျိုးပြနိုင်ငံဖြစ်ပါတယ်ပေတနိုးပြူမျိုးတော်ဟောင်းဟာတောင်တင်းကြီးမျိုးကနေ12မိုင်အကွာကုတ်ကုတ်ကွာရွာအနီးမှာရှိပါတယ်1905ခုနှစ်ကတည်းကတူဖော်လေးလာခဲ့ပါတယ်တူဖော်ထားတဲ့မျိုးခွက်တွေကိုလေးလာရမှာပင်20ကျင်းမြို့ဝင်ပေါက်မှာတကားနှစ်ရွက်ပါတစ်သားတကားကိုတန်ဆုံလဲသုံးပြီးအဖွင့်ပိတ်လုပ်ခဲ့တယ်လို့အထောက်အထားတွေတွေ့ရှိရပါတယ်ပေတနိုးပြူမျိုးတော်ဟောင်းမှာအသုံးပြုထားတဲ့အုတ်ချက်တွေဟာတခြားပြူမျိုးတော်ဟောင်းတွေကအုတ်ချက်တွေလိုပဲအတိုင်းအတာက18လက်မကနေ20လက်မအတွင်းရှိတဲ့အုတ်ချက်ကြီးတွေဖြစ်ပါတယ်ပေတနိုးမျိုးတော်ဟောင်းကိုရှေးဟောင်းသုတေသနဌာနကထိန်းသိမ်းပြီးဆက်လက်တူဖော်မှုတွေလည်းပြုလုပ်နေတယ်လို့သိရပါတယ်ဟန်လင်းပြူမျိုးတော်ဟောင်းဟာရွှေဘိုကနေ10မိုင်กว่าဝက်လက်မြို့နယ်အတွင်းမှာရှိပါတယ်ဟန်လင်းကိုလွန်ခဲ့တဲ့နှစ်3000 BC 100စုခန့်ကတည်ထောင်ခဲ့မယ်လို့ဟိုယခင်ကပညာရှင်တွေကခန့်မှန်းထားခဲ့ကြပါတယ်ဒါပေမဲ့2005ခုနှစ်မှာထပ်မံတူဖို့တွေ့ရှိခဲ့တဲ့အရိုးစုတွေကို
စစ်ဆေးတွေ့ရှိချက်အရတချို့အယိုးစုတွေရဲ့တက်တန်းဟာ2-5000အထက်ရှိပြီလို့သိခဲ့ရပြန်ပါတယ်။ဟယ်လင်းပြူမျိုးတော်ဟောင်းမှာအိုးခွက်အကောင်းနဲ့အကျိုးပဲ့တွေ1,000+လောက်တူဖော်ရရှိခဲ့ပါတယ်။မြန်မာနိုင်ငံချင်းမှာတူဖော်ခဲ့တဲ့ပြူမျိုးတော်တွေအနက်ကတေရီခေတ္တရာဟာအကြီးဆုံးပြူမျိုးတော်ဟောင်းဖြစ်ပါတယ်။ပြည်မျိုးနယ်9မိုင်အကွာမှော်စာရွာအနီးမှာရှိပါတယ်။တရုတ်မှတ်တမ်းတွေအရ AD 200စုကနေပကံခေတ်မတိုင်မီအထိစီပင်ခဲ့မယ်လို့ခန့်မှန်းရပါတယ်။တေရီခေတ္တရာပြူမျိုးတော်ဟောင်းအတွင်းမှာမြန်မာနိုင်ငံရဲ့အစောဆုံးဇေဒီနဲ့ဂူဖျားတွေလည်းရှိနေပါတယ်။ပြူခက်လက်ရာဂူဖျားတွေဟာပကံခက်ဘီတုကလက်ရာရဲ့ရှေးပြေးပုံသဏ္ဍာန်လေးဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းမှာပြူမျိုးတော်ဟောင်းတွေအများကြီးရှိနေပေမဲ့ရှေးဟောင်းသုတေသနဌာနအနေနဲ့ငွေကြေးမပြည့်စုံတဲ့အတွက်သုတေသနပြုလုပ်တဲ့လုပ်ငန်းတွေကိုအင်ကြိုက်အားတိုက်ဆောင်ရွက်နိုင်ခြင်းမရှိပါဘူး။တူးဖော်ထားတဲ့မျိုးတော်ဟောင်းတွေအနက်ကဟန်လင်းပိတ်တနိုးနဲ့တေခစ်တရာတွေဟာထင်ရှားပါတယ်။ပြပလေးလာသူတွေအတွက်တွားရောက်เสียနေရာတစ်ခုလည်းဖြစ်ပါတယ်ဒါပေမဲ့လမ်းပန်းဆက်သွယ်ရေးအနေအထားခက်ခဲတာကြောင့်ဟန်လင်းနဲ့ပိတ်တနိုးကိုတော့ဧည့်သည်များတွားရောက်ကြနေပါလျက်ရှိပါတယ်တကယ်လို့ပြူမျိုးတော်ဟောင်း၃ခုကိုကပရှေဟောင်းအမွေအနှစ်အဖြစ်တရားဝင်အတိမတ်ပြုခဲ့မယ်ဆိုရင်ကောင်းတဲ့အလားအလာတွေပေါ်ပေါက်လာနိုင်ပါတယ်ဖွံ့ဖြိုးစီရင်ခဲ့တဲ့ရှေဟောင်းမျိုးပြတွေရဲ့အကြောင်းကိုသမိုင်းအထောက်အထားပြည့်ပြည့်စုံစုံတိတိကျကျဖော်ထုတ်ထိမ့်သိမ့်ပြီးပြရင်းပြပလေးလာလူသူတွေအတွက်မဖြစ်မနေတွားရောက်ရမယ့်နေရာဖြစ်အောင်နိုင်ငံတော်အနေနဲ့စီစဉ်ဆောင်ရွက်သင့်တယ်လို့ထင်မြင်ယူဆမိပါရဲ့ရှင်ခုဆက်လက်ပြီးကရင်တိုင်းရင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်ပေးမှာပါ KNU ကရင်အမျိုးသားအစည်းအရုံးရဲ့ငင်းချမ်းရေးလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးလိုင်းဘွယ်မြို့နယ်မှာလူထုတွဲဆောင်ရှင်းလင်းပွဲပြုလုပ်ခဲ့တဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ရှင်ဒါရိုက်တာကလတနီယာရဲ့လူဝန်ထမ်းတောင်းတော့အတင်းဒါမဝဲတာဒါကတိုရှယ်လဲနာပဘာခတော့ကမလမီဝေးပြဖို့တိဖို့မီဝေးလဲဦးလဲဟကဝဖူပဲဤတိတဖာလဲဘာထဲတော့တကောခချီရကတဲ့တော့တာမီဝေးတကတိပါဝဲဂလိုဝဲဒီမီကမီတီမီလေးဘာထဲတိတဖာအတာဖြီတမတော့အပေါ်လစီအကလဲတနူလဲအဆောလပါဝဲတိတဖာဦးဒီလေဒီတော့ကမလမီဝေးပါမတကူတာကရုကရမီကြီးဘာသာဆာလမီဘာချုပ်ဖို့တော့ဖာမီကြီးသူဖို့တီဖို့လအပတော်ပတော်တော့ဝဲမီကြီးရှဲလဲဒီနာပတိကွာတီဒူလာတာကေယူတခုတစ်ခွက်တစ်စည်းတည်းနဲ့ကျွန်တော်တို့ထိုးပြီးတော့ဇန်နဲ့တိုင်းဒါဘွားလူတိုင်းသားအင်အားစုတွေမပိုင်မပြည့်စုံဘူးဆိုတာကျွန်တော်တို့သိရှိသလိုနိုင်ငံတော်အစိုးရဘက်ကလည်းသိရှိတယ်ဒီလိုတိခါရစေလွတ်ပြီးမှသာလေကျွန်တော်တို့နိုင်ငံရေးပြည်သူရှင်တွေကိုတက်လာနိုင်မှာဖြစ်တဲ့အတွက်ကျွန်တော်တို့တော်တပီလိုပိကရစေဘုလို့ပို့ကျွန်တော်ကိမ်းမှာတဘောရရှိတယ်။ဒါနဲ့ဘွားလူတိုင်းသားတွေကိုလည်းဆွေးနွေးစည်းရုံးနေတယ်။တတင်းနာဘုဒ္ဓရှက်လဲတည်တဖိုင်အရိတဝဲတာလည်းကမ္လမီကြီးဘာမတာဖို့တည်တဖိုင်နေကတိညာထွဲဒါဂီတာကလို့တာဥသားတည်တဖိုင်လည်းအနေခုနာတည်တဖိုင်အတာခဲလို့ဝဲတဆော့ပါတဆော့မမ်လန်နေဒါရှက်နာဘုဒ္ဓရှက်လဲဒီအမီတော်ဝနေဒါနာဘလောတာတူပါတကလူတော်တော်ဝဲတယ်ပခုပနာတိဖိုင်မာတာနေတူဖလဖလဖလဖပါအဖို့ကောတော့ဓမ္မဒီခေါနေပခုပနာတိဖိုင်နေအတဖိဓမ္မရက်လက်တပတတော်ဦးဒီလဲနေလီတော်တော့ဒီဘုကောဖုကမနမီဝမသူရာတိပါနာပထွဲဝဲတာရှေရှဲလဲလဲဖလဖလဖလအဖို့ကောနေဦးတော်တာသူမီတမီတော့ဒီနေတော့တာဟီကူမေဦးဟောဒီနေလတ်တာအဖို့ဘူးတာတိကွာတိတို့ဘူးနေဘွာအားဟေတော်တကောတာချီမီလေတိကွာရှဲလဲလော်ကေတာတော့ဒါသူမီတမီဦးတော်ဝဲတော့ဒီနေအတော့တာနာပဒီဥထာဂီတနာပလကမလနဝမတဖုဒပတော်တာဘာတပတော်တော်လေပခုပနာပါမတကောတာကလာမဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေဒီမှာပြီးဆုံးပါပြီပြည့်သက်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ပါစေရှင်